ဖေမင်းကျူရှင်ကပြန်လာတယ်ပဲပြောလိုက်အဲပြောပါဦးအဲ့ဒါဘယ်ကပြန်လာအလိမပါလေးဖေရဲ့ဘာအေးဟဲ့လို့သာထိုင်ဖို့လားထုတ်ပိုင်ပါဦးရဲ့အော်အေး sorry အယိုးအယိုးဖေဘာမှမဟုတ်ဘူးတော့သာဖတ်ကြည့်မှသာကျက်နေတာဖေရဲ့ဘာဦးအဖေရဲ့ဟာအပြေးပေးပါဦးငါဆော့နေတော့ဖုန်းကန်နေပါပြီမရှားရင်ဖားသားကြီးကငါတကယ်ချင်းတို့ရှောက်မေးနေတော့ပါဟာရှုပ်ပါလေကွာတခါရဲ့ဒီကောင်တွေဖုန်းဆက်ပြီးတော့တိုင်ပင်ထားလိုက်ပြီဟယ်လိုအေးငါဒီမှာလေဖားသားကြီးမသိအောင်လို့အနီးမှာရောက်ပြီးလာဆော့နေတာအဲ့ဒါဒီဟိုမင်းတို့လေအဖေဖုန်းဆက်ရတယ်နဲ့ကြီးကောင်ပြောလိုက်ကွာ2 hours later bruhยกถုံมั้ยยกถုံฮ่าฮ่าดีโมสเลียโอ้กูนำเวจีนี่อานิเวอะอะถုံมาอะอะถုံมาอ้าไม่ผิดซี้ป่าวอ้ากูมามีฮ้ออีไมค์ไล่ตาวาวันพีซวันพีถုံมามากูไลฟ์แฟชั่นนำเวจีนี่ล่ะฮ่าสบายแฟมิลี่อ้าโหตัวมาติดสบายติดกว่าดาราซีซั่น2อะถုံมาวาเอ้าออกมาไปอะเทรซอนโบดิดราก้อนบอลก็วินได้อ่ะอะไปล่ะอะแล้วไปถုံตรงไงวาหุบซะมั้ยฮ่าดาบาเลยสอเลียအမိုက်ဒီအဝိုင်းအောင်ဘီကီနီနဲ့ကောင်မလေးယူလိုက်မယ်နော်။အော်မိုက်တယ်ကွာ။ 1 piece မိုက်တယ်2 piece ။ 1 piece မိုက်တယ်2 piece ။ Are you a Oh. Oh no. မိုက်တယ်ကွာ။ figurine တွေလည်းရပြီ။ဖေကလည်းဖုန်းမခေါ်တော့အဖေမင်းကျူရှင်ကပြန်လာတယ်ပဲပြောလိုက်။ Okay.ဒါရဒါရဒါပဲပြောပါအောင်အဲ့ဒါဘယ်ရပြန်လာအလီမပါလေးဖေရဲ့ဘာဟိုကမလို့ဟိုအလီချက်ပြီးပြန်လာတာကျူကျူရှင်ကလေတော်တော်ရနေပြီအဲ16တလီ16 16နလီပဲပြုတ်ဟောဟုတ်ပါအေးကောင်းတော့ဘောသားရဲ့ sorry sorry yeah ဒါတော့နေပါအောင်သားရဲ့ oh no ပြားပြီဟိုဘာပြောမလဲဟိုမင်းရဲ့တငယ်ချင်း3ယောက်လေခင်ဖွေးရဲ့ထုတ်ပိုင်ရဲ့ဖက်တီးရဲ့ရောဩဖေကလည်းခွေးမင်ထိုင်ဖို့ feed တယ်ရောဘာကွာอ๋อมาลุโอ้ยาวว่ะล่ะโอ้ตรุแหละอะลีดูๆแจ่พี่แล้วเปลี่ยนล่ะล่ะพี่ดิพี่เอ๊ะอ่ะส่วนมิ้นหัวนี่คินพุ้ยโฟนเล็กๆแล้วสั่นไล่ฮะอ่ะพี่อ่ะบาลงหมดเลยอะลีมิ้นหมดอ่ะนิ่มๆจี้รออะลีมิ้นมิ้นโหเนเน่บะบะซ่องช่องคายหมดงาโฟนนี่สับพี่แล้วเปลาะไล่มะลุกว่ะฮะอ่ะพี่ก็เลยโหเมนกระเดโหเปลี่ยนพี่แล้วซ่องช่องก็เปลาะพี่แช่เสียหายพี่บะบาลงสับมาแหละพี่อ่ะแหละอ๋ออีหุ่ดเนาะအေးအဲ့လည်းဟိုသူ့ဖေကိုပဲဆက်လိုက်ပါမယ်လေ။အာ။အမဟုတ်ဘူးလေဖေ။ကောင်းပါလေကောင်းကောင်းတယ်ကောင်းတယ်ကောင်းပါပြီ။ကောင်းပါပြီခင်ပွေးကိုဖုန်းဆက်မယ်နော်။ဟုတ်ရရပြီ။ Hello အေးတမီးဦးလေးရဟိုကလွင်ရဲ့ဖေပါ။ဟောဟုတ်ကဲ့လွင်ကြီးဖေလား။တမီးတို့ဒီနေ့လေဆီယံမောက်သွားကြတော့ကြတာ။ဟုတ်လားဒါပဲလားတမီး။ဒါပေါ့ဦးလေးရဲ့ဟိုမုတ်ပိုးရောင်မှတယောက်ကိုလေး9000တီတော့ဆီယမ်မပေးလွတ်လိုက်တာအဲ့ဒါလေးဦးလေးသူ့စီကသိရင်သိလိုက်ရောသိလားအော်အေးဟုတ်ပြီဟုတ်ပြီသမီးအေးကျေးဇူးပဲနော်ဟောမင်းပြောတော့ကျူရှင်မှာအလီကျက်နေတာဆို Oh no အော်ဟုတ်တယ်လေးဖေရဲ့ဟိုအလီကျက်ပြီးတော့ရုပ်ပြက်ဆီယမ်မကိုနေသားတာနဲ့ဖန်ကတော့လိုက်တာဟုတ်တယ်ဖေစိုးစိုးတယ်စပတ်နော်အော်ဟုတ်လားเออก้าวหน่อบ่ได้กู้ตัวย่าบ่อะส่วนนี้กูมีย่าละหมูบู9000นี่อะอะเฟ่โอไปได้บ่ล่ะเฟ่ติ้งได้อ๋อติ้งไปหมดล่ะเออๆโหแค่ไหนเนาะเสี่ยม่าอจุนี่ไปไล่ตาทีตองย่าพี่อจุนี่ไปไล่เนาะเออโอเคအဲ့ဒါလည်းသာနေပါဦးဟိုကမင်းတကယ်ချင်းထွတ်ပိုင်အောင်လဲတစ်ချက်တော့ဖုန်းကြီးဆက်လိုက်အာဖေလူတကယ်ချင်းနေရောက်ခေါ်နေတယ်ဖေကလည်းအားနာစရာကြီးမလုပ်ပါနဲ့ဩအဲ့ဒါဆိုလဲသူ့ဖေပဲဆက်လိုက်တော့မယ်ကွာဟာဟာဖေမမဟုတ်ဘူးခေါ်လိုက်ရတယ်အေးအေးကမင်းခေါ်ဆိုတော့ခေါ်ရတာပေါ့
Hello. Hey, hello. Ta thai bo la. Chu bai ma u ye. Oh, hey, sorry. Hey, u ma wa lu kwa. Hey, da ne ta ro di ni ba le lou ja le. Oh, di ni la hu u le. Eh, di ni ya le. Oh, eh. Oh no. Ah, ai ya dai nga ro ka ro le kwa. Oh, hout de. Ma mi wa bi u le. Di ni ya le chan ro phong phong twa ka ro ja da. What the fuck, bro? Ta ro mi ba le kho lai au no. U le le ku so ya da bo ya. Eh, ta ro ta ro ta ro da ye. Ta ro ta ro. Eh. Hout bi hout bi. Jesus ba da ye.เนี่ยมิ้นပြောတော့ဆီယာမောက်ကိုကတော့တာဆိုအာဟုတ်တယ်လေဖေဆီယာမောက်ကိုကတော့ပြီးတော့ဟိုပြန်လာတော့လမ်းမှာတဖန်တဖန်လေးတကျဓမ္မယုံမဝင်ပြီးဘုံဘုံဖန်ကတော့ပြလိုက်တာဟဲ့ဟုတ်တယ်မင်းကသိတော့မဟုတ်တော့ဘူးဖြစ်သေးပါဦးငါဖက်တီကိုခေါ်လိုက်အောင်ဟယ်လိုဟယ်လိုလူကြီးဖေလားအော်ဦးလေးဘာမှစိတ်မပူနဲ့လူကြီးကကျွန်တော်အိမ်မှာဆာလာချက်နေတာအဲ့အခုလေသူနာသွားတယ်နော်ဦးလေးခဏခဏခဏခေါ်ပြီးမယ်ခေါ်ဩဟောပြန်ထွက်လာပြီပြန်ထွက်လာပြီအေးတိုင်းရေဒီကမင်းဖေတဲ့ဟေးခေါ်ပြောလာရောဟုတ်ကဲ့ကဲလာပြီဖေလာပြီအယိုးအယိုးကိုပြန်ပါမမှုနေတော့တပ်ဖက်ကြီးရဲ့မာတာချက်နေတာဖေရဲ့ဘဝအဖေရဲ့တာရောပုံပေါ်ရနေပြီစားဖို့ပြန်မယ်နော်ညာခါနာဒနာအောင်တော်နာမင်းဤလေရောင်းဝါးမလို့နေတော့ပေါ့ဘဲလုံးနဲ့ကောင်းပြန်မှာကျဲနေကင်းလို့စင်ကောင်းရပါပါတော့ဟဲ့အဖေအဲ့လားနော်ပြပြဟိုက तू อ่ะလေ तू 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 ကျူးချင်းမလာတာလူသီးပါဆိုလို့ရှောက်ပြောနေတာအော်ဟုတ်လားအဲ့လိုဒါလေးရော What the fuck bro ဟာအဖေအဖေဒီမှာအဲ့ဗီဒီယိုတွေကဘယ်လိုရောက်နေရလဲဒီတော့တည်နေတာတော့ငါ့ကိုလိမ်မှုကြိုးစားနေဟာလာအေးမင်းတင်းကတွေ့ပြီဟာဖေးမားမင်းတော့မားမင်းနာအေးမိမဟေးမင်းသားကြီးကိုကြည့်ဆုံးမှာတော့နော်ဟိုမှာလီပပတွေချောက်စော့နေတယ်အေးငါမင်းသမီးကိုကျောင်းသားကြိုလာအောင်မယ်နော်ပြောက်ခင်ပါများရေကောင်းလေ What? ဟာ? ဖုန်းကြပါရဲ့။ဆင်ပြေတော့